အားလုံးပဲမင်္ဂလာပါပေါ်ပေါ်မှချမ်းချမ်းနဲ့လေးကနေပြန်လေးကြိုဆိုလိုက်ပါရစေ။ဒီနေ့တော့ကိုရဲနေ့ရဲ့နေခင်ပါရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ပထမဦးဆုံးအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့စပါတင်ကတော့လာမယ့်နေရာဒီပြောင်းရွှေ့မှာခေါ်ယူဖို့ကြိုးစားခဲ့တဲ့ရိုမာတင်ရဲ့လူငယ်ကစားသမားဖြစ်သူနီကိုလိုဇာနီယိုလိုကိုခေါ်ယူဖို့ကတော့စိတ်ဝင်စွာမှုကရပ်တန့်သွားပြီလို့ဆိုလိုက်ခဲ့တဲ့ထင်မှာ။ Daily Star သတင်းစာရဲ့ဖော်ပြချက်အရတော့ပြီးခဲ့တဲ့လတော်တော်များများကတော့မော်ရီယိုကိုင်တွေ့တဲ့စပါတင်ကတော့လာမယ့်နေရာဒီပြောင်းရွှေ့မှာဒီကိုကစားသမားဖြစ်သူဇာနီယိုလိုကိုခေါ်ယူဖို့အတွက်များစွာစိတ်ဝင်စားမှုတွေပြသခဲ့ပူပါတယ်။အဲ့ဒီလိုစိတ်ဝင်စားမှုတွေရှိနေတဲ့အချိန်တွင်မှာတော့လာမယ့်နေရာဒီပြောင်းရွှေ့မှာအဲ့ဒီအသက်20ရွယ်လူငယ်ကစားသမားကိုရရှိဖို့အတွက်အသင်းရဲ့နောက်ကန်ကစားသမားဖြစ်သူတူဘီအန်ဒါဝီရဲ့နဲ့နေရာဒီပြောင်းရွှေ့မှာလူချင်းလဲလှယ်ဖို့အတွက်စပါတင်ရဲ့တာဝန်ရှိသူတွေကပြင်ဆင်ထားခဲ့တာပါ။တူဘီမလဲရိုမာတင်ကတော့၎င်းလူငယ်ကစားသမားတယောက်အတွက်ပေါင်တန်း62တန်းတိဈေးသက်မှတ်လိုက်တာကြောင့်လာမယ့်နေရာဒီပြောင်းရွှေ့မှာမော်ရီယိုအတွက်အကျက်အဓိတွေ့သွားရတာလည်းဖြစ်ပါတယ်။ဒါပြင်အရင်က၎င်းတို့စီစဉ်ထားခဲ့တဲ့အန်ဒါဝီရဲ့နဲ့လူချင်းလဲလှယ်မှုကလည်းနောက်ကန်ကစားသမားဖြစ်သူတူဘီအန်ဒါဝီရဲ့ဇီနိုကအဲ့ဒီလောက်တိမရှိတာကြောင့်ငွေသားထပ်မံအလိုက်ပေးရမယ်ဆိုပြီးရိုမာတင်တာဝန်ရှိသူတွေကပြောဆိုခဲ့တာပါ။အဲ့ဒီလိုပြောဆိုခဲ့ပြီးမှတော့စပါတင်တာဝန်ရှိသူတွေကချမှတ်ပေးထားတဲ့နေရာဒီပြောင်းရွှေ့ဈေးအတွက်မော်ရီယိုအနေနဲ့အဲ့ဒီကစားသမားကိုသာပေါင်တန်း62တန်းတိအသုံးပြုလိုက်မယ်ဆိုလို့ရှိရင်တော့နောက်ထပ်ကစားသမားဝယ်ယူမှုတွေ300ငွေမရှိတော့မှဖြစ်တဲ့အောင်ဒီကစားသမားကိုတော့စိတ်ဝင်စားမှုတွေအတွက်လက်လွတ်လိုက်ပြီဆိုပြီးတော့ပြောဆိုခဲ့တာပါ။ဒီအသက်20ရွယ်ကစားသမားကိုတော့ပြီးခဲ့တဲ့နေ့တွေကရူမာတင်တာဝန်ရှိသူတွေကတော့လူချင်းတဲ့အတင်းရှိပါကပေါင်တန်း62တန်းတိသာရရင်လက်လွတ်မယ်ဆိုပြီးတရားဝင်ထုတ်ဖော်ပြောဆိုမှုတွေရှိခဲ့ပါတယ်။ဒီလူငယ်ကစားသမားလေးကတော့ defensive midfield မှာက attacking midfield မှာကစားနေတာကြောင့်မော်ရီဟိုကစိတ်ဝင်စားမှုတွေတော်တော်လေးကိုပြင်ပြနေတာပါ။၎င်းကစားသမားကိုခေါ်ယူဖို့အတွက်နောက်ထပ် Inter Milan အသင်းကလည်းခေါ်ယူဖို့ကြိုးစားနေပြီးမဲ့ Inter Milan အသင်းမှာတော့လက်ရှိကွင်းလင်ကစားသမားတွေတော်တော်များများရှိနေတာကြောင့် Inter Milan အသင်းရဲ့ဘုတ်ဖွဲ့ဝင်တွေကခေါ်ယူဖို့တော့တိတ်တဘောမကျဖြစ်နေပါဗျ။ဒါကြောင့်လာမယ့်နေရာဒီအပြောင်းအရွှေ့မှာရိုမာတင်ရဲ့ကစားသမားဖြစ်သူဇာနီယိုလိုကိုခေါ်ယူဖို့အတွက်မော်ရီဟိုကအဆင်မပြေဖြစ်ခဲ့တာကြောင့်နောက်ထပ်ရွေးချယ်စရာတစ်ခုအနေနဲ့အင်တာမီလန်အသင်းရဲ့ကွင်းလင်ကစားသမားဖြစ်သူဗင်စီနိုကိုတော့ပေါင်18တန်းဝန်းကျင်နဲ့ခေါ်ယူဖို့ကြိုးစားလာတာပါ။၎င်းအသက်28နှစ်ပဲဥရုဂွေးကစားသမားကတော့အင်တာမီလန်အသင်းမှာပုံမှန်ပွဲထွက်ခွင့်မရဖြစ်နေတဲ့ဆိုပေမဲ့မော်ရီဟိုအကြိုက်တွေ့တဲ့ကစားသမားဖြစ်တဲ့ကြောင့်လာမယ့်နေရာဒီပြောင်းရွှေ့မှာတော့မော်ရီဟိုက၎င်းကစားသမားဘက်ကိုလှည့်ပြောင်းပြီးစိတ်ဝင်စားလာတာလည်းဖြစ်ပါတယ်။ဒါကြောင့်လာမယ့်နေရာဒီပြောင်းရွှေ့မှာ၎င်းတို့ကာလာရှိစိတ်ဝင်စားခဲ့တဲ့ရိုမာတင်ရဲ့ကွင်းလင်ကစားသမားဖြစ်သူဇာနီယိုလိုကိုတော့လက်လွတ်လိုက်တာဖြစ်ပြီးရည်ရည်ပြောင်းရွှေ့မှာတော့ဥရုဂွေးတင်ရဲ့ကွင်းလင်ကစားသမားဖြစ်သူဖီစီနိုကိုခေါ်ယူဖို့အတွက်တော့စိတ်ဝင်စားလာကြတာပါ။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ညာရီယယ်မက်ဒရစ်တင်ရဲ့ဂူလမာဖြစ်သူကော့ထရိုက်ကတော့၎င်းရဲ့ကလပ်အသင်းပေါ်နဲ့နိုင်ငံအသင်းပေါ်ဖြစ်သူအီဒင်ဟာဇက်ကတော့တန်ရာချင်းကြီးကနေပြန်လဲတက်တာလာပြီးဖြစ်တာကြောင့်ဒါမဲ့ဘလုံးပွဲစဉ်တွေပြန်လဲစတင်ခဲ့တဲ့အခါမှာဆိုလို့ရှိရင်တော့ဟာဇက်ကပြန်လဲပါဝင်ကစားနိုင်ပြီဖြစ်ကြောင်းပြောဆိုခဲ့တဲ့သတင်းမှတော်မန်ကစားသမားဖြစ်သူဟာဇက်ကတော့ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကမှချေစီတင်းကနေပေါင်88တန်ယူရိုတန်100နဲ့ပြောင်းရွှေ့ခဲ့တဲ့သူဖြစ်ပြီးရီယယ်မက်ဒရစ်အသင်းရောက်မှာပေါ့ချီးစွမ်းပြသဖို့ရုန်းကန်နေရုံကဒဏ်ရာတွေမကြာခဏရရှိနေတာကြောင့်၎င်းကတော့ရီယယ်မက်ဒရစ်အသင်းတွေပွဲနှင်းငယ်သာကစားပေးထားရတဲ့သူလည်းဖြစ်ပါတယ်။ဟာဇက်ကတော့ရီယယ်မက်ဒရစ်အသင်းမှာဒဏ်ရာပြဿနာတွေများစွာနဲ့ရုန်းကန်နေခဲ့ရတာကြောင့်ပြီးခဲ့တဲ့နိုဝင်ဘာလကလေးကအခုချိန်ထိဒီ6လအတွင်းမှာတော့နှစ်ပွဲသာကစားပေးထားရတဲ့ကစားသမားလည်းဖြစ်ပါတယ်။ဒါပြင်ခုချိန်မှာကြောင့်ကိုရိုနာဗိုင်းရပ်ကြောင့်ဘောလုံးပွဲတွေရွှေ့ဆိုင်းခဲ့ရတာဟာ3လနီးပါးတွေရှိလာပြီးဖြစ်တာကြောင့်ဟာဇက်အနေနဲ့ထင်ရှားပြဿနာကအလုံးစုံပြန်လဲကောင်းမွန်လာရုံမကကြံ့ခိုင်ရည်လည်းကောင်းမွန်နေပြီးဖြစ်တာကြောင့်ရီယယ်မက်ဒရစ်အသင်းက2019ခုနှစ်ကမရရှိခဲ့တဲ့လာလီဂါပလာကိုပြန်လဲရရှိဖို့အတွက်အစင်းမြင့်တဲ့ကစားသမားတွေပြည်စုံနေပြီဆိုပြီးတော့ကော့ထရက်ကဆိုခဲ့တာပါ။ကိုသမားဖြစ်သူကော့ထရက်ကတော့စပိန်အောက်လက်သတင်းစာဖြစ်တဲ့ Movie Star နဲ့ပြောဆိုခဲ့ရမှာတော့တော်မန်ကစားသမားဖြစ်သူကျွန်တော်ရဲ့နိုင်ငံကစားသမားအသင်းပေါ်ဟာဇက်ကတော့ထင်ရှားပြဿနာကပြန်လဲကောင်းမွန်အဆင်ပြေလာပါပြီ။သူအနေနဲ့တန်ရာရဲ့ပြဿနာတွေများစွာနဲ့ရုန်းကန်နေခဲ့ရတာကြောင့်ချီးစွမ်းပြသနိုင်မှုတွေမရှိသေးပေမဲ့ကိုရိုနာဗိုင်းရပ်ကာလတွေမှာသူကတန်ရာပြဿနာကောင်းမွန်ပြီးတော့ကြံ့ခိုင်ယူနေတယ်အလုံးစုံကောင်းမွန်အောင်ဆွမ်းဆောင်လာနိုင်ခဲ့ပြီပါဗျ။ဒါကြောင့်လာမယ့်ဘောလုံးပွဲတွေပြန်လဲစတင်ခဲ့တဲ့အခါမှာဆိုလို့ရှိရင်တော့ဟာဇက်ကရီယယ်မက်ဒရစ်အနေနဲ့အပြည့်အဝကစားပေးထားနိုင်ပြီးထဲစီးတင်မာတော့လို့ချီးစွမ်းမျိုးတွေပြသဖို့တော့အဆင်နှင်းဖြစ်နေပါပြီ။ဒါပြင်ကျွန်တော်တို့ရီယယ်မက်ဒရစ်အနေနဲ့2019ခုနှစ်နောက်ပိုင်းမရရှိခဲ့တဲ့လာလီဂါဖလားကိုပြန်လဲရရှိဖို့အတွက်ဦးတည်လာနိုင်ပါပြီ။ဆိုပြီးတော့ရီယယ်မက်ဒရစ်အနေနဲ့ကုသမဖြစ်သူကပြောဆိုခဲ့တာပါ။ဒါပြင်ကုသမဖြစ်သူကော့ထရိုက်ကတော့လာမယ့်နေ့တွေအတင်းမှာကစားမဲ့လာလီဂါပြိုင်ပွဲတွေကိုမဆောင်နိုင်တော့ကြောင်းနဲ့၎င်းအနေနဲ့တခြားကလပ်အသင်းတွေကိုအနိုင်ယူပြီးတော့ဘာစီလိုနာအသင်းကိုချော့ပြက်ကအဆင့်တင်နေရာနဲ့ယာတီတင်းသွားခြင်းကြောင့်ပြောဆိုခဲ့ပါသေးတယ်။ရီယယ်မက်ဒရစ်အသင်းကတော့အဆင့်တင်နေရာမှာရောက်ရှိနေတာပြီးအဆင့်တင်နေရာကဘာစီလိုနာနဲ့နှစ်မှတ်တီကွာဟနေုံမကနောက်တဲ့ပွဲကစားဖို့ဆက်တဲ့ပွဲတီကြံရှိနေတဲ့ကြောင့်ရီယယ်မက်ဒရစ်အသင်းတွေတော့အခွင့်အရေးရှိနေသေးတယ်လို့ဆိုရမှာပါ။ဒါပြင်လာမယ့်ဇွန်လ14ရက်နေ့မှာအီဗာနဲ့စတင်ကစားရမှာဖြစ်ပြီး၎င်းတို့အနေနဲ့တော့လာမယ့်ကစားမယ့်ပွဲတွေမှာတော့ချီမချော်ဖို့တော့အဓိကဦးစားပေးရမှာလည်းဖြစ်ပါတယ်။
ဒါပြင်ဘာစီလိုနာအသင်းကလည်းအကောင်းဆုံးခြေစွမ်းနေရာမှာတည်ရှိနေတာကြောင့်ရီယယ်မက်ဒရစ်အသင်းတော်အဆင့်တနေရာကိုပြန်လည်ရယူဖို့ကမလွယ်ဘူးလို့ဘာစီလိုနာအသင်းအနေနဲ့အဆင့်တနေရာမှာပဲအမြဲတမ်းရှိနေဖို့ကမလွယ်ဘူးပါဘူး။လာမယ့်ဇွန်လရဲ့အနေငယ်တွေမှာပဲကစားတော်မယ့်ဒီပြိုင်ပွဲရဲ့တင်ပြပွဲဆောင်ကြည့်သွားရမှာဖြစ်ပြီးဘယ်အသင်းကမှလာလိကဘလော့စုကူနိုင်မလဲဆိုတာတော့ဆောင်ကြည့်ချရမှာပါ။နောက်ထပ်ပြောင်းရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့လာမယ့်နေ့အတွင်းမှာပဲအာဆင်နယ်အသင်းနဲ့တူအငားပြောင်းရွှေ့ခြင်းစာချုပ်ကုန်ဆုံးတော့မယ့်ကွင်းလင်ကစားသမားဖြစ်သူဒန်နီစီဘယ်လောကတော့၎င်းအနေနဲ့ရီယယ်မက်ဒရစ်အသင်းကိုပြန်ဖို့အတွက်စိတ်ကူးမရှိဘူးဆိုပြီးတော့ပြန်လည်ပြင်ဆင်ပြောဆိုခဲ့တဲ့သတင်းမှာပြီးခဲ့တဲ့နေ့တွေတော်တော်များများကတော့အာဆင်နယ်အသင်းရဲ့တာဝန်ရှိသူတွေက၎င်းကွင်းလင်ကစားသမားကိုအသင်းမှာရည်ရှိဆက်ရှိနေဖို့အတွက်အပြစ်သက်ခေါ်ယူဖို့ရီယယ်မက်ဒရစ်အသင်းထံကနေကြိုးစားခဲ့ပူတာလည်းဖြစ်ပါတယ်အဲ့ဒီလိုကြိုးစားခဲ့ပူတဲ့အခါမှာတော့ကွင်းလင်ကစားသမားဖြစ်သူဒန်နီစီဘယ်လောက၎င်းအနေနဲ့အာဆင်နယ်မှာမကစားခြင်းကြောင့်လည်းလာမယ့်နေရာစီပြောင်းရွှေ့ကစားပြီးရီယယ်မက်ဒရစ်အသင်းမှာပွဲထွက်ခွင့်ရဖို့အတွက်ကွင်းလင်ကစားသမားတွေနဲ့အပြိုင်တိုက်ပွဲဝင်သွားမှာဖြစ်ကြောင်းပြောဆိုခဲ့ပါသေးတယ်။နီးပြအာဒီတာရောက်ရှိလာပြီးခဲ့တဲ့နောက်မှာအာဆင်နယ်အသင်းရဲ့ကွင်းလင်မှာအဓိကအားဖြင့်တော်တော်လေးကိုချီးစွမ်းပြသနေတဲ့ဒီဒန်နီစီဘယ်လောက်ကိုတော့လာမယ့်နေရာစီပြောင်းရွှေ့မှာတော့အာဆင်နယ်အသင်းရဲ့တာဝန်ရှိသူတွေကရီယယ်မက်ဒရစ်အသင်းထံကနေအပြစ်သက်ခေါ်ယူဖို့ကြိုးစားနေကြတာလည်းဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းနဲ့အာဆင်နယ်အသင်းတို့ရဲ့ဂျာမန်ညှိနှိုင်းပြောဆိုမှုတွေအဆင်ပြေခဲ့ပေမဲ့ကစားသမားကိုယ်တိုင်ကရီယယ်မက်ဒရစ်အသင်းကိုပြောင်းရွှေ့ချင်တာကြောင့်အာဆင်နယ်အသင်းတို့တော့အခွင့်အရေးမရရှိဖြစ်နေခဲ့ရတာပါ။သို့တော်လည်းပဲအခုချိန်မှာတော့ကစားသမားဖြစ်သူဒန်နီစီဘယ်လောကရီယယ်မက်ဒရစ်အသင်းမှာတကယ်ကိုများပြားတဲ့ကွင်းလင်ကစားသမားတွေရှိတာကြောင့်၎င်းအနေနဲ့ပွဲထွက်ခွင့်ရဖို့အတွက်အရှင်ပြိုင်ကြိုးစားခြင်းက၎င်းတို့ခက်ခဲမယ်တင်ပြီးတော့တခြားအသင်းကိုပြောင်းရွှေ့ဖို့အတွက်ကြိုးစားနေတယ်ဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်အခုချိန်မှာတော့ဒန်မီစီဘယ်လောကအာဆင်နယ်တင်းမှာပဲဆက်ရှိဖို့များနေုံတော့မကအာဆင်နယ်တင်းကလည်း၎င်းကစားသမားကိုအပြစ်သက်ခေါ်ယူနိုင်ဖို့တော့နှိစက်နေတာပါ။ဒီအသက်23နှစ်ရွယ်ကစားသမားကတော့အာဆင်နယ်တင်းရဲ့စိတ်ကြိုက်ကစားသမားဖြစ်ပြီးအာဆင်နယ်တင်းကိုအားပေးတဲ့ပရိသတ်အများစုကလည်း၎င်းကွင်းလင်ကစားတဲ့အခါမှာတော်တော်လေးကိုသဘောချနေကြတာပါ။ဒါပြင်ကွင်းလင်ကစားသမားဖြစ်သူဒန်နီစီဘယ်လောကတော့လာမယ့်2022ကမ္ဘာဖလားပြိုင်ပွဲမှာစပိန်အသင်းနဲ့ပါဝင်ကစားပေးချင်တာကြောင့်အသင်းတင်းတင်းမှာပုံမှန်ပွဲထွက်ခွင့်ရဖို့တော့ကြိုးစားနေခဲ့ရတာဖြစ်ပြီးအကယ်၍၎င်းသာရီယယ်မက်ဒရစ်အသင်းကိုပြောင်းရွှေ့ခဲ့ပါကပုံမှန်ပွဲထွက်ခွင့်ရရှိဖို့တော့မတည်ကြတာကြောင့်အဲ့ဒီအခွင့်အရေးကိုလက်မလွတ်ချင်နေတာလည်းဖြစ်ပါတယ်ဒါကြောင့်ရီယယ်မက်ဒရစ်အသင်းကိုပြန်သွားဖို့အစီအစဉ်မရှိတော့ဘူးဆိုပြီးတော့ပြောဆိုခဲ့တဲ့ကွင်းလင်ကစားသမားဖြစ်သူဒန်နီစီဘယ်လောကတော့လာမယ့်နေရာတည်ပြောင်းရှိမှာအာဆင်နယ်အသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေအနေနဲ့ရီယယ်မက်ဒရစ်အသင်းကနေအပြည့်အစုံပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မလားဆိုတာတော့စောင့်ကြည့်ကြရမှာပါ